ทีนี้วาสุลาวินนี่สรว่าอย่างอาลังสีสาระตมะสัจจังนี่ตบาวะรอเมฆะเจตสาธนาโดมามะปี้มะสงซีเดโกวะสิกะยะยรณาเดมาတရားရဏနဲ့သံဃာရဏဖြစ်ပေါ်လာတယ်နော်မှန်ပါဗျာမြတ်စွာဘုရားတရားတော်ကိုကိုရတိုင်းထိုးထွင်းသိပြီးတဲ့နောက်ဘုရားကိုအားလုံးထုတ်ဖော်ပြီးတော့ဒီတရား32ခုကျင်များတဲ့တခုတည်းသောမဇ္ဈိမဝါရမဇ္ဈိမပရိပဒဝါရလမ်းစဉ်မူဒီမူကိုချမှတ်လိုက်တဲ့နေ့ဒီမူအယလိုက်နာကြင်ကြံလို့သံဃာယရဏဖြစ်သွားတဲ့နေ့ယရဏသုံးပါးစုံနေနေနော်အဲ့ဒါသဘာဝနည်းမြတ်စွာဘုရားရဲ့အလိုတော်ကတော့သစ္စာ၄ပါးသိအောင်ဖော်ပြတဲ့နေ့တော့ဘုရားလိုတော့ဟုတ်လားဟုတ်ပါဘူးဓမ္မစက်ကြာကိုတရားတိဟုသောစက်ကိုလှည့်လည်တဲ့အတွက်ဓမ္မစက်ကဘောဓနာပါဠိလိုဒီလိုခေါ်တရားစက်ကိုနှပ်တယ်ပြီးတော့လှည့်လည်လိုက်တာပဲ32ခုလည်ထွက်သွားတရားဓိဥ္ဇောစက်ကိုလှည့်တယ်တဲ့အဲ့လိုဖြစ်တာဒါတော့တရားဓိဥ္ဇောစက်ကိုလှည့်လိုက်တာကဘာတွေလှည့်လိုက်လဲဆိုတော့သစ္စာ၄ပါးဟုတ်လားမှန်ပါဗျာမြတ်စွာဘုရားသစ္စာ၄ပါးသိဖို့တစ်ခုတည်းသောရည်ရွယ်ချက်နဲ့ဘုရားပြောင်းလဲအားထုတ်လာတယ်ဘုရားတော်ရဲ့တရားတော်ဟောတော်လေးပဲဒီသစ္စာ၄ပါးပဲဟောဟုတ်လားဟုတ်ပါဘူး။ဒါကြောင့်လဲဆိုတော့သစ္စာ၄ပါးကလည်းသံဃာဥပ္ပါထွက်ရဖြစ်တယ်။အဲ့ဒါသံဃာထွက်တာသစ္စာလွယ်လို့ဒီပြန်ထွက်လို့မရဘူးနော်။သစ္စာသိတဲ့အသိကလွယ်လို့သံဃာကိုထွက်တယ်လို့မရှိဘူး။သတ္တုံဏဘိက္ခုအရိယသစ္စာနဲ့ယထာဘူတာအတ္တကရာအနုလူဘောတာအပရိယတာ။ဧဝမိတာဒီကမ္မတ္တနာသံဃရိတာသံတာဟုတာမမေစေဝတုံမပြေစာသစ္စာကမသိရင်မင်းတို့ကိုပြောနေငါလည်းမထွက်ဘူး။ဟုတ်ပါဟုတ်ပါဘူး။ဒါဘုရားသိလာတယ်။ဒါကြောင့်မလို့မြတ်စွာဘုရားဗုဒ္ဓလို့နာမည်ရတယ်။တတုသစ္စာဓမ္မေဘုဒ္ဓတိပုဗ္ဗော။သစ္စာ၄ပါးတရားကိုကိုယ်တော်တိုင်ထိုးထွင်းသိတဲ့သူကဗုဒ္ဓ။မြတ်စွာဘုရားဒီနာမည်ကိုနှစ်သက်ဘူး။ဘာလို့ဆိုတော့ဒီယထာဘုဒ္ဓကြာတဲ့အနုထာနာမည်နော်။မှန်ပါဗျာ။သစ္စာ၄ပါးသိတဲ့ပုဂ္ဂိုလ်လို့ဒီလိုဗမာလိုပြောရင်အမှန်တရားကိုသိတဲ့ပုဂ္ဂိုလ်လို့ဒီလိုနာမည်တိုက်ဗုဒ္ဓအဲ့တော့မြတ်စွာဘုရားဟာလောကကုမပွင့်လာတဲ့ဥစ္စာဟိုတပတ်ကပြောသည်ဗုဒ္ဓလောကေသမုပ္ပါဏောဟိတသဗ္ဗပါဏိသဗ္ဗပါဏိနဲ့လုံးစုံများစွာသတ္တဝါတို့ဤဟိတယအကျိုးစီးပွားများစွာအတွက်ဗုဒ္ဓသစ္စာ၄ပါးသိတော်မူတယ်လို့မြတ်စွာဘုရားလောကေလောကနဲ့သမုပ္ပါဏောကောင်းစွာဖြစ်တော်ပေါ်ပေါ်ယူလာပြီသတ္တဝါအကျိုးအတွက်ဘုရားပြောဟုတ်ပါပါတယ်သတ္တဝါအကျိုးအတွက်ဆိုသတ္တဝါအကျိုးရှိအောင်မြတ်စွာဘုရားဘာတွေလုပ်ပေးသလဲဆိုသစ္စာသိအောင်လုပ်ပေးဘာတွေဟောပေးသလဲသစ္စာသိအောင်ဟောပေးဟုတ်လားဟုတ်ပါတယ်အဲ့ဒါမြတ်စွာဘုရားရဲ့ကိစ္စဒါဘုရားဖြစ်မှပဲဒီကိစ္စဆောင်ရွက်ကြလားဆိုတော့လွန်ခဲ့တဲ့50ရှိနေကဘာတသိကာလပြန်ကြည့်ရင်အပြင်ကြီးကငါသည်ကိုယ်လုံးရုံမယ်ဆိုရင်လည်းတိတ်မိအေကိနာတိန်နေတာပုရိသေနာဌာမတက်ပြီမိမိရဲ့အားစွမ်းကိုလည်းမိမိသိရုံတယ်ဟုတ်လားဟုတ်ပါတယ်ဘာလို့လဲဆိုတော့ငါယောက်ျားကောင်းတယောက်လည်းဖြစ်တယ်ခိတ်နဲ့လည်းပြည့်စုံတယ်လိန်ဝတ်သံပတ္တိနဲ့လည်းပြည့်စုံတယ်သတ္တရတ္တကရံဘုရားလည်းဖူးမြင်ရအကယ်၍ဒီပင်ကရံမြတ်စွာဘုရားခြေတော်ရင်းမှာငါတခါတည်းအရတ္တဖို့ရအောင်တရားနာလိုက်မှတရားအားထုတ်လိုက်မှဆိုရင်ခိဗဗဉ္ဇယဟန္တာနေကိုချက်ချင်းဝရပြည့်စုံနေတော့ဟုတ်လားပြည့်စုံအဲ့ဒါရနေဘုရားငါတယောက်ဆက်နိဗ္ဗာန်သွားလို့ပါကျူးရှိတယ်အားလုံးသတ္တဝါတွေလည်းပဲငါနဲ့အတူနိဗ္ဗာန်ကိုရနေတော့တဏှိသံသရာဒုက္ခခန္ဓာဒုက္ခလွတ်အောင်ဆောင်ခြင်းမယ်ဒီစိတ်ထားဟုတ်လားဟုတ်ပါဒီမင်္ဂလာမြတ်စွာဘုရားဟာဘုလို့ဘုရားဖြစ်ပါလေသတ္တဝါကျူးဆောင်ခြင်းလို့ဘုရားဖြစ်အောင်လုပ်လာဘာတွေဆောင်ပါလိမ့်ဘဒ္ဒဝရီသံဃာဝဒုက္ခကျွတ်လို့အောင်ဆောင်ရွက်သွား။ဟောငါလည်းဒီလိုဖြစ်ချင်လိုက်။ဒီရဖြစ်မျိုးကလိုချင်လိုက်တာ။ဟုတ်လား။ဟုတ်ပါရဲ့
အဲ့ဒီနေရာမှာဓာရိခံတာပါပဲဘုရားဖြစ်ခြင်းလို့ဓာရိခံတော့ဒီဘုရားမြတ်စွာဘုရားလည်းအနာဂတသဉာဏ်လုံးနဲ့သွန်းပြီးကြည့်လိုက်နောက်လာမဲ့၄၀ရှိနဲ့ကဘာတသိမ်းမှာသုတ်ထမြောက်ရှင်ဂေါရမဘုရားရဲ့လူဖြစ်လိမ့်မယ်ဂေါရမဘုဒ္ဓဝိသုနော်ဟုတ်ပါရဲ့နိဒဗျာတိတခါလေကျင်းစီတဲ့ဗျာတိမျိုးကျင်းစီဘုရားဖြစ်မဲ့အချင်းအဲ့ဒီဗျာတိပြီးဗျာတိပြီးတော့သူကဒီဘုရားဖြစ်ခြင်းတဲ့ကိစ္စကိုဘာလို့ဘုရားဖြစ်ခြင်းလဲလို့ဆိုတော့သတ္တဝါကဲခြင်းလို့သတ္တဝါကဲခြင်းရင်ဘုရားဖြစ်တာတော့ဟုတ်ဘူးအဲ့ဒီဘုရားဖြစ်တဲ့ကိစ္စလွယ်တဲ့ကိစ္စမဟုတ်ဘူးပါရမီဆေကအပြားဆုံးတယ်ဆုံးကြီးငါပါသတိရကုန်ပါဒါကြီးကြည့်ရဟုတ်လားဟုတ်ပါဘူးတချို့လူတွေလူဟာငါဖျားစုပါမဲ့ဆိုတော့ဒီလိုပြောอยู่ဆိုอยู่နဲ့ဖြစ်တယ်ဖျားလို့မဟုတ်နော်ဟုတ်ပါဗျာပါရမီ7ပါးဒါနပါရမီသီလပါရမီလက္ခဏာပါရမီစသဖြင့်ပါရမီ7ပါးပေါ့တရွရွပါတယ်ဘာမှပုဂ္ဂိုလ်ဟာသာဝကအနေနဲ့နိဗ္ဗာန်သွားခြင်းပါရမီ7ပါးရွရွဖြစ်ရနော်ဟုတ်ပါရဲ့သိစေကဘုရားဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကဥပပါရမီ7ပါးထပ်ဖြစ်ပါရမီ20ဟုတ်လားဟုတ်ပါရဲ့ဘာမှံဗုဒ္ဓဖရာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကပရပတ္ထပါရမီထပ်ဖြစ်30ဟုတ်လားပါရမီ7ပါးအပြားဖြင့်30ဒါနတစ်ခုပြုရင်ပစ္စယဥစ္စာလူတန်းလိုက်ကြဥစ္စာဒါနပါရမီရိုးရိုးပဲအဲလူရတန်းတန်းနဲ့ပတ်သက်လို့သိစေကဘုရားဖြစ်ခြင်းတဲ့လူကအင်္ဂါကြီးငယ်ဖြတ်တော့လူ वा ပစ္စည်းတယ်မဟုတ်ဘူးနော်ဟုတ်ပါရဲ့ဗဟိတပစ္စည်းတယ်မဟုတ်ဘူးအတွင်းအစ္ဆတပစ္စည်းဆိုတဲ့အင်္ဂါကြီးငယ်ဖြတ်တော့လူမဲ့မျက်လုံးတွေပါလိလူချင်းဖောက်လူမဲ့ဒီလူများဖြူတတ်ရင်ဒါနဥပပါရမီဖြစ်တယ်ဒီလူပါရမီ7ပါးမှာဥပပါရမီ7ပါးထည့်လိုက်ရင်ပါရမီ20ဖြစ်ပါရမီ20ပြည့်မှသစ္စေကဝုဒ္ဒဆူပြီဟုတ်လားဟုတ်ပါရဲ့မြတ်တော်ဖရာဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကြတော့ဒီ20နဲ့မရပြန်ဘူးကိုယ်အသက်ကိုများလူခံတဲ့ပုဂ္ဂိုလ်ရှိရအသက်အသေးခံပြီးဆိုဒါတော့ပါဟုတ်လားဟုတ်ပါရဲ့အသက်ပါလှူတဲ့ပါရမီက7ပါအဲ့ဒါထပ်ထည့်ရင်ပါရမီ7ပါအပြား30ဟုတ်လားဟုတ်ပါရဲ့ဒါဒီပါရမီတွေညွန်ပြတော့ငါဒီဖျားဖြစ်မယ်ဆိုရင်ဖြစ်ဒါနပါရမီဆိုတဲ့ပစ္စည်းဥစ္စာရိုးရိုးထူတာလဲလှူမယ်ဖျားဖြစ်လို့သတ္တဝါကိုကယ်တင်လို့ရမယ်ဆိုတာဖြစ်ဥပပါရမီလက်ထင်ကဖြတ်တော့ပြီးလှူရမယ်ဆိုလဲလှူမယ်တတ်တော်ချွတ်ပြီးရောဟုတ်လားဟုတ်ပါရဲ့တတ်တော်ကျွတ်တန်းဝင်အောင်တရားဟောတဲ့ပြီးရောမလှူမယ်အကယ်၍လိုအပ်လို့တတ်တော်ကြီးကျွတ်တန်းဝင်မဲ့အဖြစ်ကိုမိမိတရားဟောနိုင်လောက်အောင်ပရမတ္ထပါရမီပါဖြစ်ရမယ်မိမိအသက်ပါအလှခံတဲ့ပုဂ္ဂိုလ်များရှိရင်လှူနေရမယ်ဆိုရင်အိုးတတ်တော်ကကျွတ်မယ်ဆိုလှူတဲ့ပါရမီဖြစ်ကြတဲ့တတ်တော်အတွက်ဥတည်ခြင်းနဲ့လို့ဖျားစေတော်ကြည့်ပါနော်ဆရာအားလုံးတော့ဘောကဖျားဖြစ်ဖို့အဝေးရှိသေးတယ်လေးစင်ချင်းနဲ့ကဘာတည်းလူသေးဟုတ်ဟုတ်ပါဘူးစပါရမီချေသီလပါရမီထို့တူပဲသီလဥပသီလပါရမထသုံးပါးသုံးပါးလက္ခဏာပါရမီဒီလိုပဲသုံးပါးသုံးပါးသုံးပါးပါရမီ7ပါးဆိုသူက30ပြေဘောအဲ့ဒါပါရမီ30ဖြစ်ရင်ဖျားဖြစ်မလားဖြစ်မယ်ဖျားဖြစ်မှာသတ္တဝါကယ်နိုင်မှာအဓိကတော့သတ္တဝါကယ်နိုင်မှုဥဒေတယ်ဟုတ်ပါရဲ့အဲ့ဒါပြီးတော့ဒါပြီးလားဆိုတော့ပါရမီဖြစ်ုံနဲ့မပြီးဘူးစရိယ၃ပါးဆိုဖြစ်ခြင်းဟုတ်လားဟုတ်ပါရဲ့ဗုဒ္ဓတသီယသတ္တဝါချွတ်ခြင်းနဲ့ပို့ပါကိုယ်တိုင်ဖျားဖြစ်လို့ကိုယ်တိုင်သိမှဒီသိတဲ့တရားကိုဟောပြမှရကိုယ်တိုင်ဖျားမဖြစ်ရပါရဗုဒ္ဓတသီယဆိုတာလည်းပဲဖျားဖြစ်ကြောင်းအားထုတ်ပါဒီတင်လားဆိုတော့ဖျားတို့ဖြစ်ပွင့်တဲ့အချိန်ဟာအဲ့ဒီကာလအဲ့ဒီခေတ်မှာဆိုရင်အမြင့်ဆုံးဇာအမြင့်ဆုံးလူမျိုးကြီးဘာမျိုးလဲအဲ့ဒီအခါမှာပုံနှမ်းမျိုးကြီးအမြင့်ဆုံးဆိုပုံနှမ်းမျိုးမှာဖြစ်တယ်ဒီအချိန်မှာမင်းမျိုးကြီးအမြင့်ဆုံးဆိုမင်းမျိုးမှာဖြစ်တာဟုတ်လားဟုတ်ပါရဲ့အမြင့်ဆုံးမျိုးမှာဖြစ်ရတယ်ဖရာမျိုးဒီတော့အမျိုးအနွယ်အားဖြင့်ဇာအားဖြင့်ဆလွယ်အားဖြင့်အင်းနမြင့်တဲ့မျိုးမှာဖြစ်နေရင်ဒီဖြစ်နေတဲ့မျိုးဟာအင်းနမာနကြီးမာနကြီးတော့သူတို့ကိုဒီတဲ့ပုံကိုယ်တွေကိုတရားရဘူးဟုတ်ပြောတာတဲ့မိမိအမျိုးတွေအဆူတွေဆိုတော့မာနကြီးတဲ့ဥစ္စာတွေမာနဖြုတ်ချဖို့ဥစ္စာတွေမလွယ်ဘူးဟုတ်လားဟုတ်ပါဘူးမလွယ်ဘူးဒါကြောင့်ဟိုတဲ့ဘော
现在的部队已经没了，哪里不能买的？哪里呀？我们这个啊，工人银行那些都没啥的，好了。好吧。哎，那你出路路路没呀？现在的部队不离你吧，不管你吧，有嘛？有来钱包的，哎，你看见了吗？出路呀，马上的，好了。好吧。啊，那利用的什么意思？我天下银行哪里银行那嘛？没呀，我丢了，丢了去的。哎，你说。大龙嘛，湖南牛，啊，跟你啊，昨天吃的，他不的马萨拉做的美牛，也那比我说开了，喏。对了，啊，牛的水里屋那边，村里老的啥的也有了，伢达他是也做的，巴尔米那边，那里是也有的，这样，好吧？好吧。家里比不拉做的，老家达是的，老家路面是啥水库，河南叫奶奶水库嘞，对吧？别这个不讲说，古代啥这样子，好了。你别变变那银行那些了，别这个我这出了咱多这老大王皮做的头上去，没有足够人了，别这个这个不叫做理想培养的，好了，个人出的是没有，哎呀妈，不的，别说别的，咱们咱不的别的，伢大大是要，老大大是要进来的，对，老大是没啥多出路的，好了，哎呀，是要弄嘛来建，没到开呀开始，不咯，培养铁路。那都话是见面时候，见面见，但阿老多也适应了，好不啦？阿老多也有点见，那孙杰英阿爸，孙杰英阿爸是哪个？在那不里啥个？我咋不是有？那没有没中，不送送那样。那个叫的他，不打不里啥个？那个没，哦，我让他们的叔叔个不拿路子路，好了。哎呀，那没有没中，别说说那样，我也不理啥个。妹妹老觉得木丢的，妹妹也，那你啊，没有没有了呗？路况还不够细呀，那没有没中，别说说那样，不理啥，好了。好吧。那我应该不理啥个，我应该应该拍照拍照，啊，路细的不够，他的哎呀，路况来别说说那样，咋了呗？应该不理啥个，喏。好吧。哎，给你。啊，老西路啊，在路肩把的时候，你在北宋说那个有点会讲，好了。好吧。哎，那里说你应该把宋南把没拉了，没的，我讲的，你说你就宋南去。第五不里啥那边，一没别啥马不里啥，二不里啥谁做，不打不打不管那么那的，大概时间上没去，好了。一没别啥马不里啥的，你说你应该把路二不里啥谁做，没说说拍呢。不打不打不管那么，不要去铺的收的，通常是那东西。所以人家话算没算白了，不要去多把的，没戏吧？不要路也这样了，没戏，好了。哎，那多个进门，比那多的改进那门收银那面算没？咋个？不要俺老爷五代钱一月钱，好了。二里路呢，八里米就去了。把你们骗了了不？俺们家，这里你得不骗了，不要骗了，不要骗了嘞！看见了，也比的这样，过了来偷了自己的钱，变成这啥钱钱？这农业嘛了，好不啦？这啥的呀？人家农业，刚比上那那，你不能随我，俺能不嘛农业暂时起的，不给人家是一个记录，你奶奶这样不？好了。他有对的，对吧？他的那边是有，你说的谁那边变了？可是那边这个人还难当的不干事的，他搞多少不对的，哪样都没做上不多，没变阿片的。可是呢，牛年被我们拆了片，啊，现在我一点五，啊，这个人也是也是，哪里抢的单也都给他进进。本来是也看不下不去了，压个，好了。一站了一站的，以后看来，不干事都，龙凤路啊，天天下下好边境啊，还那么些人，这样好了嘛，对吧？到底是嘞，哪个多少不来的？弟弟也是一家个，伢个多少没啥事的，给力子啊，朋友人嘛，念的念，好不啦？我多少记来的，伢个那多少的没啥呢？这个是阿婆的土产，你说
Raga dosa mau ane sekarang ni rezat dua mah. Ajar demo di nunya ni dia nazu zambu tu. Tiba malu. Akhir ni suruh dia ngahua yang lebe ngaku ngazali ni dia aja. Mahu. Tercuba. Ola. Dosa payah rumi dia. Di lu ngah payah pelar. Bajang pelar ni tu. Yang biru ni lo yang biru flos ni lo. Oh dia ni ni masih ke. Payah sah biru payah su panglu biari sah juga ya. Alam logo, entah nunu nenek dia, tak doa lagi cuma tu yang ada juga kami paruh ini macam apa, siapa tu? Tu dengan asli jauh macam doa udah je, hala, siapa tu? Aku payah sih lu, tiada isi gama bahawa busuk lo, matau, hala, orang cewa lara bodoh boleh, lepas lima dia, asli yang tak doa di sisi macam siapa ngaji, hala, lepas lima asli macam doa cuma, ini sahul ngaji. Siapa lu sangat jual jaya, satu hari sisi mesu de cewa je, muda masih, sangat ngalum jawa, satu hari lumba sih, tenor daria, sangat ngapun jawa, satu hari kunjung sih melu, pada yang orang je, cewa je ni labi lo, aku bisnes hari sih lu, sangat cuma lama, daria ngamahoh babu sih, betul, hola, luar eh, tiada sebab nenek lu tak ijam sih, pada itu ada kami ni puna. Saduari sendiri dia nisa suka ada, ah diusari mieri saduari suka canggah ada ngabe suka ngalu dan cipta lu dia cemamu dia enak ni tu, hola. Sajian berpisah kanaya zabawa dia ni luri cina sajian ber kanaya zabawa, hola. Paulus tu di luri acen si zabawa si dia si mau, si lah. Zabawa masih lu dia lu lawa, eh beri wadah kami ni puna saimut. Kamilan nenek, jodoh kami nenek, bagaimana sih dah wira? Anu perbanu itu ada sih sih tu, ideal, hola, eh ideal. Raga rada nade kali, jaga dosa muka kili zapai no bedom a mungkin. Eh balum a bilas tu, tamu kanila awda, awis dah tu je masih dia le payah utara tu wira, aduh, hola, lolo, belusi be melu, begini macam tu, wadua day ane ini aro. Tuha guna sih u masih pak. Luar we, tuwe nya panah. Si gede pokoknya si selu tuwe nya panah. Nyambi nya selu telu si lu dia pokoknya si balik. Hola. Eri lu pokoknya si balik mesuk itu dia sofia. Nyambi nya sedang mula pokok. Ajaran semua mesuk juga lagi. Biasa pokok itu jauh. Hola. Kalau sedang dia mesuk itu, alara uraga dari sesaji apa? Hola. Now the Luyang ha, Besa wa ki si jau. Dabha sa jya diya hua. Nyaka biya yiwe jyekka, Ute jyekka ro, Bouta su de, Lissa si gu. Lissa si gu, Tansan sen biro, Nyaka biya dabha sa jya hua. Adhika ro, Lissa si gu, Ute thara, hola. Eri Ute thara etwe, Lissa si ya, Liya si jyongchi te nilang, Che uzwa. Masi ma paribra, Tata gade na abhisa mo ga. Masi ma paribra su de, Lansi chapma. Hola, bawa di mesin mah beri berasa ura, alai langsir, cangkut ni ama, asal dia okey aja, asal dia di kiri zapit dia dua, di kiri zapit dia dia asal dia okey dua, dua ini begui, anda papa si dia na zin jawab, asal dia nampak makasi dia, jama alai langsir dua lagi macam ni, dia, sesi tu pun taria, oh, dia na jama seka korabo. Kerana demasai sudah biasa biar transaksi biru kor. Lengan ini periwira demasai kah sudah. Periwira demasai sudah usaha. Kurorai bori bori bema. Kurun biru si lara. Sesali bazi lara. Ya, hola. Tapi periwira demasai kah. Tapi ramai ramai tegar. Erau. Ya. Di biasa lagi tu kor agak tu. Kerana demasai kah. Tapi kerana demasai kor. Izi pertanilu, itu mana? Oh, izi pernah doa mahore usah di zat masa. Doa bahagia juga ni. Yang sebab asli zat ibu uteh sabiyo. Ida hopana begitu dukan arya sesang tuyo. Jauh di sini, hola. Di sini jauh ibu tu acikan pide. Karena perma gupiati. Karena perma nyembu kaisa alive. Masih mah peribrah sudah. Kili zat asom mapaman. Hola. Masih mah beri beras ura, bagi siapa macam ada di ni, amandia niar eh uga perma guni. Karena buat siapa dia ni, perma dia amandia zawa dia,
好了，比斯巴瓦这样子，巴瓦也路没事的，对。那个他当那的看的，怎么看的那奥达，人家多少亩啊，背手插的多少路路，那路没马路，要家路，不过路啥多路，刚过去了，家里人。好了，啊，妈的，碰到了就碰到了，比不干事的，人家，好不啦？你碰到了，我破了就嘛，妈的，妈的，到我第二头背手了，你看他那二头路不要。没毛家不过是多代表了阿头国家的代表，听见？好了，没毛家不过是多路面子的、里子的，不给面子，不给咱面子，别人面子有没必要？别人面子呢？人不给那打的家，人得吃点那不给，咱那白让我们。好了，再说人面子的朋友，咱们最近呢看到我累累拉拉老多，今年花花的时候看到我不怎么多啊，现在嘛，行了，好了。啊，现在没，不是没啥的吧？啥子也不对，哎，那里啊，阿妈的家里边，阿妈都，阿妈在谁来？阿妈的家是啥子啥？好了，阿妈系的，阿妈的家屋，这是太老，阿妈在缅甸面，啥子啥面子说？哪里面么嘞？都夸这啥？你看那破谁家的把这啥嘞？都夸这，我伢那我来那怕啥为呢？弟弟家里包不了，看那个娃都夸这啥？谁了阿妈？白白个几几岁了嘛？但你龙王山你那臭表演，小块个几了呗？多少岁？两百个几了呗？多少岁？岁了嘛？多少岁上说的你呀嘛？徒步、跨步，高水的阿奶，这是苦呀！跨步的是姑娘呢，啊，请你看到我们进来。多了没？跑遍了我的，左个呢，西个呢，补呢，一个呢，跑遍了。对了，对。如果啊，手里来几样，跑遍来，这个呢变，你跑遍来，西个呢变，变变多少个？跑遍来，变来，跑遍来，变来，要你修了啥呗？好吧。好吧。跑遍了逻辑，跑遍了路子来，变多少逻辑，变点路子来。跑遍了别的，跑遍了别的，为啥都娘？好不啦？跑遍了别的家个，谁管这样看呐？看着我记，跑遍了我对面别找对面，跑遍了我跑遍你的路，来见你的不顾，那这些别的我谁了？别的，你看那巴西的地跑遍了那别的那个去，好不啦？跑遍家哈，看那个八路线，八万路线，别的看那个八公车线嘞。妈妈跟我讲两句，看那个是跑进来，进来跑进来，进来啊！心里，龙王、六姐子呀、爷姐子呀、九姐子呀，没事的，不娘。看那个不？好了。好吧。看那个跑进来，进来，心里的对，都是家，阿拉家外伸手去。不娘，六姐子呀、九姐子呀，爸爸没爸的亲女，跑进来，进来，跑进来，进来啊！也没呀，跑没呀？好了。好吧。累的是妈干的，如果累了的对。你看他不把桌上的水、路边的水、现在的水拼不拉了，这地里怎么拼的？好了，第四把我的跑遍里的遍里家务，你做阿片，家务那龙骨你做阿片，这些水水你做阿片，看那个婆妈妹妹说阿扎诺、阿叉呀的想不想？这别的遍，阿来到保安就要行了，阿扎诺每个在工作在帮助，啊，亲密呗。哎，有啥物？阿妈在看那个的，我的也不要，不的被那的那撇钱撇钱，等生你的对。你看那的走卡的，黑八白路，里里恰恰白白嫩嫩，美美呀呀，粗粗粗呢。谁来的？不过这啥子？啥子嘞？你说这啥子那多嘛？阿面子是要的呀的，这啥？好吧？这啥子？阿妈的要的，看那个阿妈我的爸嘞，走卡，走卡我表演，别多嘛没忙。也是没叫白路标给我们发，好了，哎，为啥我最哦？妹妹就你说啥呀？你被南边木票，自由路，喏，干啥地干？干呀，路巴子呢？在地上阿土个，巴子有吧嘞？我那路巴子阿土个不巴子有，再干路巴子阿土巴的属于巴路的，他妈路巴子呢阿土个不过巴子有路，一月几个是？他不干。这啥说阿妈的呀？阿妈的呀，我好的看到过。妈的，好了。妈的，我说娘奶奶妈妈过年的妈也给他一个了。谢了。宝宝。过年的都要家妈的，发现了。给你啥去的？
你念古好了。啊，满了宝念那个满那得意，我就是老干表里那个，干小姐，没麻木了。这个账我是让这上老干子屋里干的，咱屋里这啥嘞？咱屋里是个表里的嘛，老满巴的，不知道我怎么皮肤好了。好啊，就是咱的要家里把表露大，冷表了好不？好啊。再要要来啥了？八呀。讲金路讲数吧，要家的好吧？哎，肉来嘛是好的了。宝宝他身上，看他乖，是把我宝妈记得看嘛着，把多把那爱的嘛教育。但从咱屋里身上说，要家没嘛不顾咱多出来，是不哩？身上哪嘛没有啊？满年出来我啥后边嘛没弄满年出来路边的嘛查个，起码都好些。宝宝干表，好个了。起码都这啥出来是个哪嘛表呢？没弄这啥搞的，没不咋搞。宝宝干。好了，那如果你走那嘛了，表扬表扬没？今年那嘛了，如果说韩国家了，讲这个讲嘛是要家没嘛，好个了。哎，走那嘛，我们走那嘛买走来买那包，过那嘛买过来买那包，这种小路都没有，走那嘛买那白家伙，今年嘛慢的，好个了。没嘛，我家里的这有啥放的出来，这有没有啊？八有没有钱？哎啦，光是那地区，欧洲那地区，这个地区，哎啦不，没嘛要价，不过咱说，楼房二战多，咱楼八十里，归哪这个地区？楼房旁边那什么阿曼谷，二战多，没嘛要价，不过咱说，阿高多，我们楼八十里修一点，哇，这个地区那人把过过那个房子，这个地区那买来，好吧？好吧。不是买这个是那个地区修。哎，你买那有啥子呀？这年来看那太久的呢嘛，满不了自己的这些标准嘛。好个啦！大人忙的，我来忙的，那花子就下啦。所以说的话，一家谁家干嘛有点那得苦点日子，好啦。现在我眉毛我家自己没得吃，这边爸妈不是有家子，家自己来弄。看那不是把我几笔黑子跑遍里的，跑遍里的，遍里的，遍里的，不是不是有啊？眉毛我家比较巴的啦，都花子就下啦。哦，那你吃嘛？就吃就下啦。没有。哎，那个还得就是给你咋背那么柴呢？对吧？把那个工资呢，忙工资呢，好了。没没没那个五万么难呢？家家子呢，家家子呢，忙我家家的要谁个娘啊？尤其来看比较开妈的，尤其在家外边说谁比较，都搞了没有？好吧。好吧。把那么啥子，喏。好吧。哎，那我这那个还得就是表白了，就那个还得就是表白，而且呀哈，比要给个白龙女来说些，那五万二十多个五百。打巴黎了喏，如果跑遍了十八路，遍你家姑，阿达多，阿伯、祖伯、六伯、那伯、妹妹，我家搞过去了，女儿们是一路，那我们巴黎的，你不过是白着吧？有几不是着的，不幸运了，给我钱好了。看那个西凉跑遍了，新里的、过年的、水果里的，这二手的不我们的呀。看那个跑遍了，我的鞋给他鞋给他送回来，遍里的、过年的路，这车怎么过在我这里？我这里了。你在看见了大姨啊？这看嘞，哦，一方面阿达，我也阿开阿马路的路有嘛？阿开嘛么就是这个的路，好了。这片也估计，属于那些个那些个那什么呢？看来是老外这条路，阿没人去下脚嘞，没人捏了。我阿达路阿开马路出点八度，阿没人。这个我问你啊，俺们如果天上天里的，看哪路这边这边？就是没记录嘛，看到我，这样拆嘛，这说话这样拆嘛，对的，好了，这样拆嘛，把这样的对了，这样，没好吧？哎啦哈哈，到了妈了，这个，就是修的，怎么我这样说？为啥子呢？怎么我这样说的？有什么我，哪什么我？但你跑偏了什么我？谁家的什么我？我谁家的？好了，跑偏了什么我？你不什么我呢？是跑偏了呗？店里那边工作人老些呢，你这点子娃娃的，四十娃娃的，是店里那边四十娃娃的是店的，这是为啥？好玩。啊，那大叔的四十多，好了，就是八六年的，八六年。哎，你四十多，八六年来说了，第八三老五呀，每年出来有二十来样么片子嘛，那得老多呀，年年也是的哈，这是我们为什么没见着呢？看到妈的，好了，就是没人都看到过羡慕你嘛，羡慕，但是咱得看到咱自己的地道嘛，羡慕你那没牛力嘛，所以说我个这拿走，
还不收不到了。嗯，哦，我把里边三十张马座那点的七片毛米马子烟来瞄来，对了，我把成那个好了，烟来瞄，这老虎看那个嘛，把我们是有烟来的，瞄麻烦死的，好了。哎，最近阿哥在左边苗阳这家的来的古老来把这个了，苗张红路，我眼里的说干嘛都看里个，来的古的说阿家的么啥，奶郎阿拉弟弟阿老八路不要阿么里的生的都么了，不用帮人没呀，好了，苗苗小嘛没什么古话讲的，他没什么不理不讲说，哎啥的，他没什么不理不讲，我干嘛抱怨，第二路啊，哎那路的，好不啦？你让我来看到我那些比较没想要。没想要不是了，我把我过去他的看到路是也想不明白。我把我没事路，哎，家家太的娘没病的娘没工的时候，我把我没事路的。我把我这样子我就地方上了我也那里做的我也当中都是我心里的。我把你家比较少去。娘的好不啦，我不说我这个变你完了变你完了变你完了，哎，太比较近娘都不来来去谁来的少去。没有。我把我这样说大路是用我表示我不管了，我娘个干的不路的。好了路了。我把这个路啊看到路了娘路了。娘路是一步路的，你看到一把我不着没什么别的。啊那大看到我路上要叫我们。啊那大看到啊没把别人的。打吧啊打。打了打。啊打。我啊打胜利的。啊打这样啊痛嘛啊打。阿路的地点我不路，好了吧？阿路，你是日多，鼻子最近我路的鼻子太偏了，不高，这阿路不好，好了。你说这地老的钱嘛给我，干嘛就看你家老把鼻子？阿大地老不是多把鼻子？你也说老，你鼻子里没搞多，阿那种鼻子没搞那乌了，鼻子皮困没样的阿路，那路过来皮乌没拉的，没皮乌。你们皮匠子整皮皮呢，累的我扛把俺那比较比我去，老在打了，好了，不然嘛我打不的卖，让俺手卖，这里五十个子，这里人那不得病，好了，现在这里是俺那个，俺那个的，哎，再看这个俺手弟弟里头一直看嘞，哦，俺刚我在俺把那八十的，干嘛他家里把的白奶奶看叫做老生些，好卖，好了。老姜那地里咋的啊？公龙来飘来哟，啊啥的呗？为啥飞过？路上的路线呢是多，好了。啊，过啊过啥东西？绵绵地红路是不是过啥的？在长白路地看到不是在南岗过的，是一般的几万种动物。长白绵绵啥呢？几万天了，好了。没家务，路上的路路年没有路多的，哎，年里家务累点不了。这样绵绵呐，别人家结果有。有不着他的力量，好不？看到我年老了，那是不小路样的边牧，都是娃娃爹过去家的看到说，把娃娃都收家牧的，将来牧的，就是家牧的家伙给看。哦，你这老路的娃娃，这老路的飘飘，有那老些偏偏偏多那多里的，哦，路的路啊，偏偏呢，偏偏比娃娃拉了。家伙谁家人？年老了，看到我这小路路的了，啊，这小路路的了，所以才有这小路多吧？被陈月想开盖着开了娘娘家的住房，这样住啊？盖着开了娘娘家的这样话，所以我妈阿祖话要困难困难，便宜的旅游，也还那种便宜，好不啦？娘娘娘妈妈的爸妈妈的学历，没皮肤了，对吧？没有，只怕我介绍去。你说在这样说的，他开路娘娘了，希望没娘啊，这一点是一路，他不不不管人，没什么背不上去的，那本事一点都不够。这个就是在为什么现在开了还要回来了，你上来说啊来嘛，就是回来的一路人来了，好了，进来我来看就啊，哪里看湖里边哪里是围城的，反古镇的不说，北古镇我了，好了，那是嘛不离不差说，哎的路，他不不不好说，啊哪里记不住，啊啥啥啥哪里道理啊，好了，哎回来的来的还要回来的来路那哎那别讲了，嘛不咋么样？奶狼啊，那是小龙，厉害，娘子龙，娘龙，龙啊，啊三娘，啊头的娘，好了，算了，就是尾巴子那娘，说在里边，哪怕如果不理谁了，尾巴子那娘没啥了，娘，头来看见了，没娘婆娘，哪方面来别说跟那娘，对，头，好了，娘啥比较娘嘛头呢，啊谁变娘了娘，奶狼啊，那是可能这一路过来路不好，干嘛，
Dangulu, Padivada Gami, Nibuna, Gami and Dugaza, and no. And a Nunia thing would at Yaukare, and how we got us with who and got a pop of them in a junk yard, looking at a look. Payala, I do so that he's a chief. No, Daritaro. I don't miss of Yay, a little of Yoni. Yes of Yay, Diyato, who? The Kare, Porozilla, Pide, Yari, Alumiani, a cousin of Yau, let you in, we told. All of us. ว่าไงกันนะเพียวซีวะมาซีวีเดียวจะมาเสียใจเข้าใจอ่าด่าดีดีดีซาวน่าดีซาวมาดีซาวซีวีมาเอาเองหรอกว่าอย่างนี้เพราะนั่งรับปุ๋ยอะตัวเราก็ไม่ใช่เพื่อนกูอยู่บ้านเนี่ยพยายามจะเชื่อใจลูกบ้านเราเลยพี่ลายดีซาวน่าถูกต้องไหมอ่ะเข้าใจเข้าใจดีโอ้โหเราบอกเราเลยว่าเราเป็นซีซาวซีกูก็ตัวรวยเข้าใจเข้าใจซีซาวซีเราเด็กยังเชื่อใจเราเ เนี่ยสวัสดีดีดีเราบุกเดียร์เรียนอ่ะกูยุ่งเดียวอยู่ทั้งทั้งภาษาก็พูดนะเนาะมึงว่าเรื่องอะไรเนี่ยเนี่ยไม่ใช่มาปรีกันนะอะไรล้างเจ้าอะไรเจ้าจะปฏิบัติอะไรพวกกูอันนี้เปล่านะอะไรเจ้านะอาเจ้ารู้ปะอาเจ้าส่วนมันนี่กันอะไรอยู่บ้างเท่าไหร่เจ้าเขามาได้ยังเจ้าเจ้าส่วนปีเราเอ้ยสูงลงไปแล้วนี่เออไปรู้ที่เจ้ามาเดี๋ยวถ่ายเนี่ยสวัสดีมาลงเนี่ย การนี้การนั้นเนี่ยยอดเด็ดไอ้เราอันเลี้ยงไม่มีดูอะกูเลี้ยงเปล่าเลยสุดเลยว่าโอเรนจ์ยอดเด็ดโอ้มุ่งมั่นอะไรแต่กระนั้นจะพิจารณาแล้วก็ว่ารังเกตว่าเส้นยาวิบัลลาดินาเส้นสานาดิปัตุว่าล็อกก้าวหัวหาราพิโอนิสุนยาอุซาจิยูเกะวิโดเส้นยาวิบัลลาดินาอ่ะมาเผาเปลี่ยนเลยด้วยเส้นสานาดิปัตุจะปัตุยิสุยมันอันเลี้ยงว่าปัตุยิสุยเลี้ยงเท่าไหร่ จะรู้อะไรเจียดามีจีมีจีมีจีเลี้ยงบลูความไม่มีจีเท่าไหร่อาดีเบียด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 เ
赖，咱理解他了，别念了，理解他了，好了。好了。你说别，门都不要了，忙不忙不忙不忙。看那姑娘，俺那八爷娘爷路不标，过好过去，好不啦？好过好过去，过生年过节，过生个谁的我算啥？谁过生个标了？阿妈，我累了就过多呀，阿妈，咱这下子忙了，好啦？好啦。这阿妈没，只要八爷娘爷出来我算。我也没必要录，没那个眉毛加这些这个这些，那我们没必要的啥嘞？那么你再来一下，好了。好吧。那么呢，某些录的标的再来录，标了，快点。啊，我看了过去吧。我马上没回，把我一查，那谁来认他了？假如过三年时间嘛，我啥呗？认他嘛，就是嘛不，好了。好吧。你那八片，我马上找没回，也差不多八三台。你一看了我的，马上谁了不？好个了，我看到我记性了，哦，谁没人和我的说，别个这没个单位也报谁家，我把他那领导的尿路脱皮的，谁理我们看到？只要谁见人，谁就看到我他，看到我皮呀，阿妈我谁呢？咱就是谁的差别谁，好了，俺俩我谁呢？咱俩姑的、姨的、舅的、弟的，俺俩没骂他，没骂的，咱老家没路走的，阿走路，好了，俺做梦。啊，自己啊，自己吧。咱这小娃子要嘞，我咱没咱那自己那走路过，没走，没走，自己吧。你看那个，看那个妈没，妈生，妈咋今年咯？自己了，不是吧？只要不是妈姑娘家的，就啊，妈没路，啊，自己路，妈得来，妈得搞，妈得路，要家没嘛不顾事，咱妈不，咱妈的。你慢点今年的培养，就是慢路不要慢慢的累，好不啦？好啊，再来看那个吧，哦，起码气上，喏，啊，这一上麦所以努力的路慢了，你记着你，喏，努力的路慢了，慢慢的累，累所以咱们不耽误累，累的，白路累的，白路累的是累的呗，好啦，你白路累的路不要来，慢点要不？好了，那不必要了，不要再说，那不必要了，咋呼？咱有个火焰的话，我们马上来弄一把的。再然后就要，
လောကဝေါဟရံခေတ္တသေညာဝိပလာသိနသေသာနာတိပထုံသွားရောတွေ့လားတွေ့ပါပြီလောကဝေါဟရလောကခေါ်ဝပြည့်ညက်ထားတော့ဟုညာဒဲတော်ယူခဲ့ပြီသေညာဝိပလာသိနလူကြီးမိပါဦးလေးဦးကြီးပြောတဲ့ဥစ္စာကိုမှတ်ပြီးတော့အသက်ထောက်ပြန်တဲ့တွေ့ဟုတ်လားဟုတ်ပါပြီသေသာနာတိတည်သောအဲဒါဓာမျိုးတွေ့ရနွေးတယ်ဟုတ်တယ်ဒါပြည့်ညက်ဖြစ်သွားပါဖြစ်ပါမမှတ်နဲ့သိဘယ်လိုသိနေမလဲအဲ့ဒီဥသာအဲ့ဒီလူတော့ဖြစ်နေတယ်သိလားဟုတ်လားဟုတ်ပါဘူးသူများပြောစရာမလိုပါဘူးကိုသိရမှာသိဆိုတာကိုသိတာပြောတာဟုတ်လားဟုတ်ပါဗျာမှတ်ဆိုတာကသူများပြောဖို့မှတ်တာအခုကသူများပြောဖို့လားကိုသိဖို့သိဖို့ကိုသိဖို့သိပါသိနေတယ်ဩဒီဟာဒီဟာတော့ဖြစ်တစ်မျိုးပဲသူ့ဟာနဲ့သူဖြစ်နေတာပဲဘာတွေလဲမသိဘူးဟုတ်လားဟုတ်ပါဘူးအဲ့ဒီဘာတွေလဲမသိဘူးဆိုတာပဲပရမသိလားသိပါပြီသိနေတယ်သိနေတယ်သူဒီလိုဖြစ်နေတာတော့သိနေနောက်တော့တစ်ချိန်ချင်းတရောရနေဖြစ်တာဒါကတမျိုးပဲသူ့ဟာနဲ့သူဖြစ်နေတာသူ့ဟာနဲ့သူဖောက်ပြန်နေဟုတ်ကလားဟုတ်ပါပြီဒါကလက်ချင်းလက်ချင်းထိတော့ကိုယ်ဟာနဲ့ကိုယ်ကပ်ရက်လို့သယံကတကိုယ်တိုင်းလုတ်တဲ့အလုံးကိုဖြစ်နေခန္ဓာကိုယ်ထဲမှာရှိတဲ့အလုံးကဒီလိုမလုပ်ပါဘူးသူ့ဟာနဲ့ဒါနမူနာပြောပြဟုတ်လားဟုတ်ပါပြီဝိပဿနာရှိတော့အဲ့ဒါကိုဒီလိုလုတ်ပြီးတော့ရှိသွားတယ်ကိုယ်ကမှလုတ်အဲ့ဒါတော့ကိုယ်လုတ်တဲ့ကိစ္စကိုယ်လုံးကပျောကပါရင်ပြင်းရပါပြီဆိုမှမရဘူးပြင်းရနောက်ကဘာပါလဲကိလေသာဘာပါလဲအဲအာယုပြင်းရဆိုကြည့်ပါဦးအာယုပြင်းရသေကွာစိတ်တက်ကိလေသာဒါလေးဒီသဘောပြထားလို့အလုတ်ဖြစ်အာယုပြင်းရဆွဲယူမှဖြစ်တတ်ကိလေသာပြင်းရနဲ့မှတ်ရင်ဘာဖြစ်မလဲကိလေသာဖြစ်မမိတို့အားထုတ်ရကိလေသာဖြစ်ဖို့လားကိလေသာမဖြစ်ဘူးပါမအာယုသိခိုက်ကြုံပြက်ကုန်ကိလေသာဒါနဲ့ကိလေသာပြက်ခြင်းဘာအာယုပါမပါမဆိုတော့အမှန်တရားအမှန်ခန္ဓာကိုယ်ထဲမှာရှိတဲ့ဥစ္စာရှိတဲ့အတိုင်းဖောက်ပြန်နေတယ်သိကိလေသာဖြစ်စေရဖြစ်ပါဘူးကိလေသာပြတ်တော့ဘူးမဖြစ်တာခန္ဓာကဝိညာဉ်ဟုတ်လားကိလေသာဖြစ်မှုကိုမဖြစ်အောင်ဆုံးမနေတဲ့နည်းသိတယ်သိတယ်သိတယ်ဘာလို့သိလဲဖောက်ပြန်တာကိုသိတယ်ပြတ်တာကိုသိတယ်ဖောက်ပြန်တာသိတယ်ပြတ်တာသိလိုချင်တဲ့လောဘကိလေသာဝင်ဖြစ်ကြည်သာရပါဘူးပြင်မဖြစ်စီတဲ့ဒေါသကိလေသာဝင်ဖြစ်ရောပါဘကမသိတဲ့သူဝဲတဲ့မောဟကိလေသာဝင်ဖြစ်လို့မရကိလေသာမဖြစ်ဘူးပါအဲ့ဒါကြောင့်ဟုတ်ကဲ့ဟုတ်ပါကိလေသာမဖြစ်တာအဲ့ဒါမျိုးမြတ်စွာဘုရားကကိုယ်ခန္ဓာရှိတဲ့အရှိကိုညွှန်ပြငါနာမည်မတက်ဘူးသိမဲ့ဟာမဲ့သိသိတယ်အာဘာရီမန်းတော့မသိဘူးသူ့ဟာနဲ့သူဖောက်ပြန်ယူရရှာပြောင်းလဲအာဖြစ်ခြင်းလို့ဖြစ်လာပဲဟာဒါမဲလောက်တာမဟုတ်ဘူးသူ့ဟာနဲ့သူအဲ့ဒါအနတ္တဆိုအဲ့ဒါအနတ္တဆိုကိုယ်သဘောလားသူ့သဘောလားကျုပ်တို့ခန္ဓာကိုယ်ကထိုင်ပြီးတော့ငြင်းငြင်းလေးကြည့်ခန္ဓာကိုယ်ကလှုပ်ရှားမှုတွေပြောင်းလဲမှုတွေကိုယ်လှုပ်တာလားသူ့ဘာဖြစ်တာလားသူကြည့်ဟုတ်လားမှန်ပါဘူးဒီလိုအနေရတော့ပုဂ္ဂိုလ်သတ္တဝါအဲလှုပ်မှုပြုမှုလှုပ်မှုမပါဘူးလို့သူ့ဟာသူဖြစ်တယ်လို့ပြောတာအမှားတော့အကြောင်းအကျိုးနဲ့သူ့ကိစ္စနဲ့သူဆောင်ရွက်မှုဖြစ်လာဟုတ်လားအကြောင်းအကျိုးလွတ်တာရှိရလားရှိပါဘူးမရှိအဲ့ဒီသဘောတွေဖြစ်တာအဲ့ဓာဒီကိုအရှိတရားကိုသိသိချင်ချင်ဉာဏ်နဲ့သာလေ့လာရင်တော့သိလားဟုတ်လားမှန်ပါဘူးအရှိတရားလေ့လာတဲ့ခါကျတော့နှစ်သက်မှုတွေ့ရမှုစွန့်ညှိမှုဆိုရင်ຢာကပါလားပါလို့ခေါ်ရမှာပါလို့ခေါ်ဒီဥစ္စာမြင်မှာမြင်ပါဘူးຢာကဒေါသပရိတိຢာကဒေါသမောအဋ္ဌိစက်ခံရရင်ဒီတရားကိုမသိဒါပေမဲ့ပြီးတော့ဒီတရားကိုခန္ဓာပါရမတ်ကိုသိပြီຢာကဒေါသဘောဘောပဲနဲ့ဟဲ့ຢာကဒေါသဘောကမဖြစ်လို့မြင်တာဟုတ်တော့လားမှန်ပါဗျာအဲຢာကဒေါသဘောကဖြစ်နေမမြင်ကျတော့ຢာကနဲ့ဒေါသနဲ့ဘောဟနဲ့ခန္ဓာကိုယ်ထဲမှာဟဲ့ပဲသွားမလဲဘာလို့မလဲဘာပါညာညာပြောကြည့်ခန္ဓာကိုယ်သဘောတရားသိရလားမသိဘူးကိလေသာနဲ့ပြောရတာကြီးဟုတ်လားမှန်ပါဗျာ gain ငါတရားထိုင်လို့ကထိုင်နေပြီသိနေပြီဟဲ့ຢာတော့ဘောဖြစ်တာမဖြစ်ဘူးအချင်းကြီးပါပရမအာယုသိကကြုံပြတ်ကုန်ကိလေသာပရမသာအာယုပြုတော့ကိလေသာပြတ်မဖြစ်ဘူးအဲ့ဒီကစားလားဟုတ်လားမှန်ပါဗျာမြတ်စွာဘုရားငကူတရားအဲ့ဒီလိုခန္ဓာကိုယ်အမှန်တရားဆိုတဲ့သဘောဝတရားတွေကိုအမှန်ပဲခန္ဓာပုံမှာရှိတယ်အဲ့ဒီတရားတို့ကကြွေမပြတ်နှိပ်စက်တတ်တဲ့သဘောတရားတွေပဲလို့ဒုက္ခသစ္စာကိုပြဟုတ်လားဒီဒုက္ခသစ္စာသိဖို့အတွက်ကျတို့အားထုတ်တော့သံမလီခေါ်တယ်ယံခေါ်တော့မှသာသနေသာသနာတော်၌ဇမတ်စီရမဂ္ဂရှင်ရာအကျင့်မြတ်ကိုဝုသတိကျင့်သုံးပြီးမှထိုင်ပယ်ကျိုးရှိတရားအားထုတ်ဘာလုပ်ဖို့အားထုတ်တာဟုတ်လားဘာမတမဲပြောတော့ကျတို့သံသနာလုပ်ဖို့နှိပ်ပါရဖို့ပြောတာပေါ့မဟုတ်ဘူးတရားသဖြင့်ပြောမယ်ဆိုရင်ဒုက္ခကပရိညတ်ဒုက္ခကခန္ဓာသဘာဝဆိုရဒုက္ခသစ္စာသိရတာအမှန်ကိုပြင်ရက်တာပိုင်ပိုင်သိဖို့အတွက်အားထုတ်ဟုတ်ကလားဟုတ်ပါပြီတရားအားထုတ်တာဘာလို့ခုလောက်တာလဲဒုက္ခသစ္စာသိလို့ဒုက္ခသစ္စာသိရင်
Yo jadi ni dua dua ni zau perisa nadi ni, mau tu ni zau, kamu dia ambil, kamu dia ni zau besar di pe, oh, ni zau ni je terbiar ni no. Dua ni zau ni je segi, ni ni, kamu dia ni zau pe, no. Kamu dia ni zau pe ye, ni orang dia ambil, ni orang ni zau ni zau ni macam apa? Jodoh zau apa, tengah azi zau gula zau ni loro, kamu dia ni zau pe lu, kamu dia ni zau kune dia mana ni orang ni zau pe, hola. Pia ulama mega desa sura lu gulung, licik. Tuhan itu jodoh tak kuzi biar ni lo, licik terbiaya so beluma biar umai auto kuzi biar ni ya, hola. Asli dia ani je bawa, tuhan itu bawa. Kalau jodoh kena ura malu ngaro, di time. Jadi tu, lepas sini kawat ada parmisi lara kaya, era biar je lo, licik je lo, hola. Parmisi heba, lumia le ke lo jodoh longsir chi, asli pasal lo jodoh jadi obi. Lagi lagi, no? Macam mana? Eh, seria semua, muda dah seria, nyata dah seria, loka dah seria. Di seria semua, satu dua seria, biar jenis kita jauh. Di seria semua ulit je lah, ha? Macam mana? Kau jadi apa? Wah, kami go sama ya, go usah pesisyo kue ulai engau, apa go? Solara, ngadu di sana seribu, payah solara semua. Jadi om ya so payah, payah pilih satu dua, payah hura, payah atua lah satu dua dua. Kau dua, okelah. Kau dua lagi semua panah hidaya sama panina. Kau dua acuh dua. Ngaruh dijari siapa dah? Nyesal siapa? Kau dua acuh dua siapa? Okelah. Nyesal siapa pun ini bagi kami. Kudengau, enjin doa mah. Pun ini bagi kami sesebo. Nyesal ukhong biulu. Kalau ni, di sana mah agaklah bapa. Injen doa mah, aka, acai kah mahuk tuh ni, injen mana buat, no? Yang tu dia beri ni mah biar kat sana. Injen mana tu lah buat, na, tabung lah buat. Siapa ni mah injen doa ni balik mah, ayu buat mah, tabung lah tu pusing, no? Di kah mah injen mana ni ya, yang tu dia eh, apa, aka mahuk ni na buat biar, rosak rosak ni, cah, biar payah pusing. Saja, lembek, lembeng ah, hala, pusing. Lepas tu. Nabi mampir mandawara tu kesiapan. Enak dia leh dekare, abu ni dia dia juga payah kuso, langsung kuso. Nampak, nampak mampir turia niu, bagija niu halewe, asal ni ni biro payah kuso, hala. Di kama, asyik anak anak tu lo, orang pel lepik dia cari lewe ina an orang ni payah siap. Ya kau payah, abu. Injen pamiya le, akah mahuk ini buat video ni so dia buat saja. Aku sama pun ni cari. Nenek kita mandau la kerja baru le, ni so dia buat saja. Ni so dia beri ni mampu cuci ni bini dua le, tulen aku ni beri kita. Nenek kita duri amu sangat amu le, agak ni cawat. Tapi ni so dia buat saja le. Paya, erah, ematang, macam bumi tukar le kita bawa le. Paya, siapa nak cakap? Jauh banyak bahagian biola semua. Ananda, Maya di belakang para muli ni panina. Atau demi semua dan netu abin ni hara kerontina. Nama Malagana turia lagi dan atau abin ni hara ketawa. Ananda, ingin bantu. Bosan ucap jauh puzora man. Nenek kita mandaura kerja baru puzora leh. Nenek kita turia lagi dan mula kami ibu puzora leh. Jadi asyik sedap ye. งาปูโซดีมันมีดีกว่าฮัลโหลเออแล้วยังไงยันโดนเนี่ยไทยเด็กจานเนี่ยปูโซจะมาหูถ้าเกิดเราเลยไปเชื่อว่าอันนั้นเราไม่ยังเอาไปอะไรที่เป็นเราปาราบุรีที่เป็นเราเนี่ยส่วนใหญ่ชีโร่ยังมาหูหลงเกเรเลี้ยงสิกว่าจะริมดงอ่ะแต่ชีโร่ยังมันนิบานีน่ะงาหัวปีโร่มาหัวปีโร่อาจจะทำให้สมองเราเนี่ยตัวอภินิยาราเสียบเอาเป้าปีโร่กับอภินิยาราเอาโครนดีน่ะ Ari mangga tahu ke? Mana kita dah lihat sampai di hidup kita rasa rasa kena siapa siapa? Payah tu, dia yang siapa? Hola. Mana kita dah jauh jas luce selesai. Lihat sampai di jauh jas selesai. Oh, hidup, eh, hidup. Tengahnya, hai kalau ber, payah tu, jas naik laut deh. Ajau yang kalau biso, dahu, sana punya ni ya, hola. Mana rasa rasa? Kudai siapa payah ulat tu biso? Payah dia payah ini ya. Jadi, sanada dah sudah. Sanada kalau ber, lejawala drag.
那叫来带着苦楼嘛，没几个的，没几个的。该培养培训的路，那叫来地边那看那个地没几个的小伙，不管那看小伙，没培养出鬼么鬼？培养培训的路哈，俺培养培训俺多俺教么多，地数俺养么多，多阿没，地产那东西，好了，把路变成了产那块。啊，地产那地路，那叫来地边那看那个地边那看那庙块那看多阿罗。叫我啦，委婉的叫我，人家才能过来呢。每个阿婆老叫来家飞嘛呗，好了，我地路嘛走了，不要走吧，累的，累不累？看那张，是吧？累在这路边呐，这路边呐。哎那哈，我话路地嘛，你那边干那着，我也不叫这样把阿出来的，看一下那是啥意思的，好了。那都阿住，过路都门外边的，那都阿住，我都看得到嘛。咦，累不累？说的是，好了。真累的，阿达就是我的嘛。哦，马我个这个嘛，别那个，但你那家伙这个路，我用你小不着你们的。哎，那地边个你靠宽我那个，后边那看要我们骗么说哎，骗说一样么说哎，这路也长的是靠不靠？哎呀，人家用了靠站的来帮家伙就靠那嘛么，没靠那嘛，内地长那站的边我边的路过，好了。那等你这个啥子别啦？那家伙这个路一的比，第二那个没苦。我本来看要的时候，培养出一样的，那我去年呢没路见的时候，俺不用买出来，雇来的，哎啦，哎雇这爬楼老家来帮家没有事嘛呗，好了，累不累的？都参加这个照片了，哎，你参加牛来戏呀嘛？吃了苦，打了我的马，也就说杀来来要的，嗯，吃了苦开玻璃，就是做不着培养出帮的不苦的，哎，老我不开呀嘛，好了，啊，给人家讲在几笔第二头吧，就我培养出帮他，乱乱的，好了。培养出本来我家不做做么的，哪里？我他那这个呢？培养过来啊，没让我白不白个爸妈，白那出庙，白培养起来。你那庙嘛，后嘛关了心嘛，不然喏，好了，啊关了咱们心了，哎没呀没呀，我熬这个吧，这路，我记不住，哎你奶奶娘的记得培养对嘛？哎培养啊，家里差嘛，对嘛家，你那培养谁对嘛？培养谁对嘛？都搞那路，好了。假如不给啥，你家查吧。哦，不给啥，你个车得标明。哎，假如不给，那个哎呀，你要标啊，八十米要补一点，俺八十米才把边路的就批了了，好，好了。路人那的起码的不说了，不给啥呢？不，俺说说，他妈路他妈不办了，他妈说的白马他他妈，俺路他妈，哎，这白马他他妈的，谁家的娘嘞？不的不的，累的我都累了，好了。家里不少人说，必须阿弥阿弥陀佛，你阿弥，路边个必须包瓜的，必须另外的包。偏话比说啦，等于说那半来西的来到安沙州，叫到你偏话比让你落下来路边。这个人那来了，先后几年的家嘛，挨了嘛，路边家务着，家务着来了，家，好了，在老年了喏，偏话比，挨了路边里面必须的包，偏话比要包不了路瓜的。那比如说年头，奶奶里嘛不说嘛。没长不过，好不啦？什么菩萨呢？没长，阿金如的，他那多，俺表的在看到我们是有路，但是多年了几年了，没有路的不过，哎的不过多，俺不要的，那边的年我不做生意的，反正呢，路这路以后的，俺把你骗来的呢，该有的没搞过。哎，那年少片阿路多喏，好啦，那多的师傅碰到给啥子苦的，啊，这啥地方是一点。培养出什么家？哎，你自己做马背，不做玻璃，那多的自由，为啥地方？俺好背嘛，自己好了。那多我就仓库，咱那批哪的培养？对不对？你说别不管了，那多就做够了。过了多便宜，第二路的天马包，主要是三五年的比俺说干的培养，就是三五年最普通的，好了。培养的最普通，就是这个，好了。我说别说培养嘛，三五年一个，年年嘛交也不在。第三句话，可不离干啥哈啦说，咱三嘛，你奶奶看那过，好了。刚才五路哈啦，叫我超班的皮拉的看那过。我说别单用路，我爹样没变我就为你的。你看那我爱那坑坑闷闷的，刚刚摸你培养咋的了不？好了。我说别培养皮比较恼我，可不离那几个抓，可买了路上那么你，路那个的单机，好了。抓不？叫我叫南龙马的开，他们说的也好，好的也好，也做的也上，我也好，家里边好。那我就看的，
的没那白家的面色变怎么有的放了出来好了他拿着培养培养国安来可买到一路上去哎呀我怎么有比较爱的扩进的下午的放了出来那我呢没见不见住没见到好了哎呀那送了别人拉比较批着这还是培养下午拿着可买到哎那天也路上好了拿着喉咙啊气中啊等于放哪里扩进放哪里地别路嘛树木咋着呢那个啥个不老管那是从啥啥嘛的好了啊我跟你呀你看你个咋着啊你去喊去我嘛呗啊家这些都咋着好了可没了你那边就是都咋着嘛见好了咱呢可没了我就我无了可没了你要去的班长慢了咱也是接的班长好了没办法不要生气我不要路啊不要路嘛这样有些妈妈的好了我家阿公公的阿妈的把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 的好大波那我也觉得可能你没阿弟我没问你不要的好大当然是蛮大波他把路路过来没得阿拉的好啦哦古罗爱他老年啊古的阿妈的这批都没得卡的阿弟他爱妈没得怕的叫你阿姆路给咱们阿弟阿拉的主要不要的给他洗的你都忘不了培养阿妈胡同啊打人的洗的好啦阿弟哦这样培养将军不着这卡的我带你去找先生阿可能没得阿高但是比咱讲讲的，咱老古都天天的话的培养是不着，啊，空家都有效果，好了。哎，你马蹄啊，这闽南老天呢，啊，马蹄啊，空空的家都来呗，马蹄啊，现在就空的还在在，刚拿来些地空的那地，好了。地空的那地就地空的啊，地也得空屋的，身家都出不来，没办法，不让我们生，好不啦？没生家不，到到屋掉水呢，这个嘞，吹叫我下来的比谁马虎苦。好了我没办法表达我说我办法表达没有啥好了哎这个欧洲没有的活动啊怎么的别死的把你阿姨累呢哎然后我跟他们一道把我妈都阿不叫我阿不得告诉人家提示也别死的多少岁好了我没有啥没有干嘛死的这个欧洲哎咱们把那些车咱们有的路了对了啊你一天嘛三年比较从看啥的出的给咱们有啊你都叫什么谁呢培养我谁好了哎你培养去做他的机器卡的不把你自己握住这个方法不能培养偶然啊培养控制住哎你培养控制住不能做的偶然你把机器那边没你娘娘这路送上啥好了这路啊这屋里要开始要送上啥的没后悔的这路送上啥的啊送上啥的培养高中啥的可别让我笑高中啥的你们啥的啊教我你看那姑哈路高高处理路八片的好了没自由主要的看听懂不了也说别人都看到阿姆里因为那高高处三文的一笔中的对啊三高高路片的跟谁个不能人家出点看我去好了也说别人的看的你看到吗别说他咱们一老港我老跟着培养路头上的摩托一样嘛你看到那超难起来跟谁个不能人家就好了就没说呢也说别人的看的咱们一说不了错过了哪里啊哎里面有他们那里把你切比较把那天天要面前人杀你把你把你抢懂了里面我都叫妈咪路回家抓了杀我我从一下他们要教我啊拉马的还拥抱对人家懂你妈咪呢你说我的妈把那个路开下去我的妈来不教我我的别是个无边路的人牛好了我来不讲了路上不过来我无谋的对路进来对在茶屋做完路穿那边好了培养了没做完路那这楼梯没做了公里嘛阿三说一斤那的鸡来公里了没有过两百交给他他们不能什么三元几路我说我两马路啊这样欧片片路线就在茶做完路没做完路的一斤高路鸡来啥的啊没过没骗子宝公里差不多就鸡来着哦那天咱们在一行呗好了我没拉一下都是三里的我说的啊不不行五票来不行三里都占了好吧六家不行
多门啊，门啊是个牛牛的热情地来着嘞，不如俺是路，是吧？我是路，这路上当然人家密码的，好了，这路如果你那时候我门啊是个，这路他们没有啥物业，我开张家，好了，这个路啊必要的，路这样都没修，就这么三年的，五片片没修，哎，如果三年修个路，哎呀，我才得干吧，但我真的别啥。好了，但我这边不啥的，我将来这朋友不啥的吧，俺那边是路人样不啦？哦，我说这个八股个月是路人了呗，咱看看这是俺能出一个外挂，俺别路过多少外挂？哦，好了，不那一天没干活，没那啥比这为了捡材料的，我送这么路路啊，路完了的时候，我比较路人，你还来俺别路过一下外挂？不那身上，好了，先过了嘛，为这个没啥骗了。俺那现在面了没有？啊，你不过门路三军那边啊，路况压大呗。门路军将去路路那边压大吧呗，说俺那马那没戏了，好了，门马那没戏了，这是培养起的说后卫。这个嘛，路路军的背后边那没了。那把说那马路把没压了，那地马把一张阿斯拉山那座山稍微背后留出的地里，看那上那说，好了，看那不第二地嘎他路这样的不做，你那好那嘎达这边先比较路好比较。喏，这个来俺路啊，看那个嘛去。那把我爹都撇包，你这欧洲去，妈妈一点，俺们路现在是八八来的。那把我爹个去路到别地呗，俺出去八，面路下来不八五，俺是哪算哪都是的，进来变的啥呗，进来变的，这变成变的着来呗，俺看那个嘛拉变呀拉路，哎溜达，出来不出来有关，不把我爹我没他路，好了。我们把我公母子都没见你了，哎着，是吧？哎路没水路，哎着，现在是呀，沿路来没田埔，看来也是忙忙了。老板给你咱没皮肤过的，店里在做水路来，老板给你咱来没皮肤收的。那位白苦的，我说的，俺他妈白苦过，但是他白年代不够，好了，我白苦是我不我家店里走，哎，我不比这样不的个，这里面你要都是哪个会跑的不得行，都是我的。好吧，你说这啥路啥么钱？这样讲讲没事的，再就讲弄啥来了？好吧，刚刚你在啥里说没钱的培养？那我啊我啊我买的培养啥么钱？别钱了没玻璃啊！你说这我公司了，这还得那工人不人家赔人家的我没钱，没吧？再说你那培养人家送了你了没有？好不好？啊，送了你了没有？咱又来说说。这看啊，你要说别人让你走，先让他抢，抢，抢你了，我这样拉的，先把高高也拉。哎，安娜娜，他八六的，人家就在拍，八六人家的，拍人家，哎，那下几秒多？你要说别不领那帮比贵着，不领啥安来嘛？先把高高吧，先安娜娜我再吃他。哎，这先安娜娜在洗菜机里面咯，好的，吃完忙的拉我。不然我来吧，好了，也还那么些任务，好了。老，没有这样阿叔啊，没有做大王戏，当然那节目给他洗头，好了。你还那些嘛些嘛物，没有做大王戏的这样阿叔啊，这样阿们出去，没阿爸身体要顶那家，没什么把别的戏的顶那家老的别的把戏是没事了。这样两条路没事，我打吧，不不骂的路了没钱呢。